KHN U ကိုထောက်ပို့ပေးနေတဲ့ဗီဒီယိုပြသနာတက်ပြီးပြည်သူကြည်အားလုံးပဲမင်္ဂလာပါခင်ဗျာ channel ပြန်နေပြီးတော့ပြန်နေလို့ကြိုးစားလိုက်ပါတယ်ပြည်သူအခုတစ်ခါတင်ဆက်ပေးဖို့ရွှေချစ်တာရေကြောင်းနေပါတော့ KHN U ကိုထောက်ပို့ပေးနေတဲ့ဗီဒီယိုပြသနာတက်ပြီးဆိုတဲ့ကြောင်းတွေဖြစ်ပါတယ်ခင်ဗျာဗီဒီယိုဆိုရနဲ့မြန်မာနိုင်ငံတွေမှာမတည့်ရသူရှိမယ်လို့မထင်ပါဘူးเนาะစေစူးနဲ့နှစ်ကိုတိုင်အောင်လို့အောင်ကြီးချောကြားခဲ့တဲ့မင်းသားကြီးပြီးတော့အခုချိန်ဒီလဲပြည်သူရဲ့ဆန်းကကြာမတော်ပြင်းနဲ့အောင်မြင်စစ်မင်းသားတက်လာပဲဖြစ်ပါတယ်အလိုမျိုးအောင်မြင်မှုတွေများစွာကိုပိုင်ဆိုင်ထားကြောင်းမယ် မြမအစီအစဥ်မင်းသားရည်ထဲမှာတယောက်အပေါင်းမှာဖြစ်ပါ ई ပီဒီယူကသူ့ပောင်းရေတိုးဆောင်တဲ့ကရိုက်တာတိုင်းကိုလဲစေရောကိုပါနေပြီးတိုးဆောင်တတ်သူဖြစ်လို့အနုပညာနယ်ပယ်ထဲမှာလည်းချီးကျဉ်တူတွေပေါ်များပါတယ်ပီဒီယူကပြပြနေတဲ့သူ့ဖြစ်ပြီးတော့သူတငယ်ချင်းတွေတူနားမှရှိနေတဲ့သူတွေအားလုံးကိုလဲပျော်ရွှင်စေခြင်းတူပဲဖြစ်ပါ ई ပီဒီယူကကြားစို့ဇာကောင်တိုင်းကိုလဲပြပြအောင်တိုးဆောင်နိုင်ခြင်းလို့အနုပညာလောကရမှာနာမည်တစ်ခုကိုအခိုင်အမာရရှိတာပါ ई ပီဒီယူကအလူတန်းတွေကိုလဲရယ်ရောတူဖြစ်ပြီးတော့မကြာခဏဆိုသလိုပုံကြီးတင်း တကြီးရွယ်ဦးဒီကိုလည်းလူတန်းပေးလေးရှိပါ යි ပရိသတ်တွေကိုအရှန့်ချတဲ့ဖြဒီဦးကမချကားသဆိုတလို့ပုံတလေးတင်ပြနေไลလွှင့်နေတာတွေကိုလည်းပြုလုပ်လေးရှိပါ යි ပြည်တဲ့ရပိုင်တွင်ကပဲဖြဒီဦးကတကြီးဖွားတူကိုပတ်စံနေတဲ့ဆားဆရာကြီးတောင်းလို့ပေးတာကိုပရိသတ်ကြီးဝမ်းတကြီးလို့နေပို့သူရဲ့ Facebook စာမနာတဲ့ပေါ်မှာလည်းဝေမျှထားခဲ့ပါဗရိသတ်တွေကလည်းထိုလူရက်ကလေးကိုတဆင်းပြန်လေး share ကြပြီးတော့ဖြဒီဦးလည်းလူအများရဲ့ချစ်ခင်မှုတွေကိုပိုမိုရရှိလာခဲ့ပါဒီနေ့မှလည်းဖြဒီဦးနဲ့ပတ်သက်ပြီးတော့တတင်းကလေးတကူက online ပေါ်မှာတော်တော်လေးကို ກະຍັດຖານໃຫ້ເບາະຕຕິນລີກະຕໍາດໍຕາສວຍເຟສບຸກກອງກະນີ້ຕင်ຖ້າອາເບຄິດໄປຄະຍາວິດີໂອແຕ່ອ່ຽວຄຽນຢູ່ບໍ່ເຖົ້າບໍ່ໄປນີ້ຕຕິນທີ່ຈະຢາໄດ້ອະແນຊົງເຖິງເຖິງໄປວ່າສຸດຍໍຕင်ຖ້າອາເບຄິດໄປໂຮກເບາະປະດິດຈີຕຕິນລີກະພີດີຢູບໍ່ມັນທັນລູລູຈັນຫນາລະຕເກເບເຖົ້າບໍ່ໄປໄດ້ຫັ້ນລະອະດີຈະມາທີ່ອາດີບໍ່ຄະຍາປີກະແດຍັບໄປຕື່ມກະເບຊີກອງຊີກະນີ້ເຖົ້າ နီဆေရလုံးမြောက်နေပြဖို့တင်းရှောင်နေကြတဲ့သူတွေအများပြနေတယ်လို့နီဆေရအင်ဒီဂျီနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကိုနီလန်မျိုးစုံနဲ့တွားရောက်နေတဲ့အကြတဲ့သူတွေလည်းအလုံးများပြလျက်ရှိပါတယ်။ဒါကြောင့်မဲထိုင်းဝင်ကြီးချုပ်ကပြေကလေးရပ်ပိုင်အတွင်းကမိမိနိုင်ငံလေးကိုတရားဝင်ဝင်လာတဲ့သူဆိုရင်ဂျိုးဆိုပါလေ။ဒါမှမဟုတ်ပဲအောင်လန်ကလည်းတရားဝင်ခိုးဝင်လာတဲ့သူဆိုရင်တော့ဥပဒေအရရေးယူပြီးတော့မြန်မာနိုင်ငံလေးကိုပြန်ပို့မယ်ဆိုပြီးအတိလင်းကြေကြွသွားခဲ့ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါပရိသတ်ကြီးတို့လည်းပြန်လဲဝေမျှပေးလဲရပါတယ်။အမှုပညာသတင်းလေးတွေကိုပို့ပို့ပေးပါလိမ့်ကြည့်ကြရအောင်။ Channel B ကို Subscribe လေးနေခဲ့ဖို့ "I mean in you know. all."